ကူလာတမကဆန်ရမြန်မာတံအမကြီးဥကျော်မိုးထွန်းကိုလှုပ်ကြံဖို့ဒါမမဟုတ်ထိခိုက်တံရရအောင်လှုံ့ဆောင်ဖို့ပူးပေါင်းကြံစည်မှုနဲ့မြန်မာနိုင်ငံသားနှစ်ဦးကိုအမေရိကန်အာလားဘိုင်းကဖမ်းဆီးထားတယ်လို့သိရပါဗျာ။ သမကြီဥကြုံမှုထုံးကသူ့အပေါ်ချိမ်းချောက်မှုတွေရှိနေတယ်လို့ဩဂေါလာ၄ရက်ကပြောကြားခဲ့ပြီးအမေရိကန်အာနာဘိုင်းတွေကလည်း၎င်းအတွက်လုံခြုံရေးတိုးမြှင့်ဆောင်ရပေးနေတာဖြစ်ပါတယ်။အသက်၂၈နှစ်အရွယ်မြန်မာနိုင်ငံသားဖြိုးဟိန်းထွန်းနဲ့အသက်၂၀အရွယ်ရေဟိန်းစော်တို့ဟောင်းနိုင်ငံရှိလက်နက်ပွဲစားတို့ဦးနဲ့ပူးပေါင်းကြံစည်တာဖြစ်ပြီးသူတို့နှစ်ဦးကိုဖမ်းဆီးအရေးယူထားကြတော့အမေရိကန်အာနာဘိုင်းတွေကဩဂေါလာ၆ရက်မှာထုတ်ပြန်ကြေညာခဲ့တယ်လို့ရိုက်တာတဲ့ထင်မှောက်ဖော်ပြထားပါတယ်။ သူတို့နှအူးကိုပြပအရာရှိတအူးအပေါ်အကျန်းဖက်တိုက်ခိုက်ဖို့ပူပေါင်းကြံစီမှုနဲ့တရားစွဲဆိုထားတယ်လို့နယူးယောက်တောင်ပိုင်းခရိုင်အစိုးရရှေ့နေ يون ကဩဂုတ်လ6ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါရီ၎င်းတို့အနေနဲ့အမြင့်ဆုံးပြစ်ဒဏ်အဖြစ်ထောင်ဒဏ်9နှစ်အထိကြားခံရနိုင်တဲ့စွဲချက်နဲ့အရေးယူခံထားရတာဖြစ်တယ်လို့လည်းသိရပါရီမြမတ်တမတော်ကိုလက်နက်တွေရောင်းချပေးတဲ့ထိုင်းနိုင်ငံရှိလက်နက်ပွဲစားဟာ online ကန on on ch ja ေဆက်သွယ်လာခဲ့ပြီးဥကျော်မိုးထွန်းကိုထိခိုက်ဒဏ်ရာရအောင်လုပ်ဖို့နဲ့ယာရုကနေဆင်းသောအောင်ချင်းချောက်ဖိအားပေးဖို့အတွဲ့တိုက်ခိုက်သူတွေကိုငားရဲမှုငွေပေးဖို့ကကြောင်းဖြိုးဟင်းထွန်းက FAI စုံစမ်းစစ်ဆေးမှုတွေကိုဝန်ခံထွက်ဆိုခဲ့တယ်လို့သိရပါတယ်ဥကျော်မိုးထွန်းကယာရုကနေထွက်ပေးဖို့ညှင်းဆဲမဲ့ဆိုရင်၎င်းကိုတပ်ပစ်ဖို့လက်နက်ပွဲစားကစေခိုင်းခဲ့ကြောင်းနဲ့ဖြိုးဟင်းထွန်းနဲ့လက်နက်ပွဲစားတို့ဟာဥကျော်မိုးထွန်းရဲ့ကားကိုရင်မတော်တဆမှုဖြစ်အောင်လုပ်မဲ့အစီအစဉ်အတွဲ့လဲသဘောတူ ပြည်လိုရိုက်တာတင်မှာဖော်ပြထားပါတယ်ရေဟင်းဆော့ဟဖြိုးဟင်းထုတ်ကိုဆက်သွယ်ခဲ့ပြီးဇူလိုင်လနှောင်းပိုင်းမှာဆူစုပေါင်းဒေါ်လာ၄002ငွေကျိန်ခွဲပြီးလွှဲပေးခဲ့တယ်လို့သိရပါတယ်ဒါအပြင်တိုက်ခိုက်မှုပေးမြောက်ပါကဒေါ်လာ၁000ထပ်မံရရှိမှာဖြစ်ကြောင့်လေဖြိုးဟင်းထုတ်က FBI ကိုထွှတ်ဆူခဲ့တယ်လို့သိရပါတယ် ကိုယ်ရတမကဆံရမြမကိုစလေအဖွဲအတွက်စေတနာဝင်တဲ့လုံချုံရဲ့အဖြစ်ဆောင်ရွက်ပေးနေသူတဦးကလည်းဖြိုးဟင်းထော့ဟာဥကြုံမိုးထုံးကိုလုံးကြံဖို့ဒါမမဟုတ်ထိခိုက်တန်ရာရောက်အောင်လုပ်မဲ့အစီအစဉ်နဲ့ပတ်သက်ပြီးသူ့ကိုဖွင့်ဟပြောဆိုခဲ့ကြသော အဂလို၃နှစ်နေက FAIN ကိုပြောချခဲ့တယ်လို့သိရပါတယ်။ဖြိုးအင်းထုတ်စီငွေလှဲပေးခဲ့ကြောင်းနဲ့လက်နက်ပွဲစားကိုစားတခြားသူတွေကိုငွေတွေပုံမှန်ပေးပို့ခဲ့ပြီးမကြသေးခင်ကလည်းလက်နက်ပွဲစားရဲ့စေခိုင်းချက်အရာနောက်ထပ်လူနှအူအမေရိကန်စီးလာရောက်နိုင်ဖို့လေရင်လက်မှတ်ဘုတ်ကင်လုပ်ပေးခဲ့ကြောင်းရေဟင်းစော်ကထွက်ဆိုခဲ့တယ်လို့ရိုက်တာတံင်းမှာဖော်ပြထားပါတယ်။